ခုစာမျက်နှာ32မှာပါစာမျက်နှာ32ကာမတညာတိဘုံဘေဘုံနဲ့ကဲဒါလေးကိုဖတ်ပြီးရောပြီးအောင်ရှင်းသွားမှာဖြစ်ပါတယ်ကာမတညာတိဘုံဘေဘုံပညာတညာနဲ့ပရမတညာနှစ်မျိုးရှိပညာတညာသည်တကယ်မရှိသောအရာများဖြစ်သည်တဦးနှင့်တဦးပြောဆိုဆက်ဆံရုံအတွက်သာနာမည်ပေးပညာထားခြင်းဖြစ်သည်ဥပမာကော်ဖီလက်ဖေးရေမီးရေလေမြေပုဂ္ဂိုလ်တ attva စသည်တို့သည်အမည်ပညာမျှတာဖြစ်၍တကယ်မရှိပါသို့သောတင်ညာသည်ယင်းတို့ကိုလည်းမှတ်သားထားပါသည်ပရမတ်တင်ညာသည်တကယ်ရှိသောအရာများကိုအမည်ပေးပညာထားခြင်းဖြစ်သည်ဥပမာယုတ်နံပထဝီအာဘောတေသောဝါယောဝေဒနာတင်ညာသင်္ခါရဝိညာဉ်စသည်တို့သည်လည်းနာမည်ပေးပညာထားခြင်းဖြစ်တော်လဲတကယ်ရှိသောတရားများဖြစ်ကြပါသည်ယင်းတို့ကိုလည်းတင်ညာကမှတ်သားထားလေသည်သောသောတင်ညာသည်စိတ်နှင့်လည်းပေါင်း၏အဝိဇ္ဇာတဏှာဥပါဒံပါ၏ပညာနှင့်လည်းပေါင်း၏တမာဒိဋ္ဌိပါဝင်၏ပညာဖြင့်ဆင်ခြင်တတ်သောဉာဏ်သည်ခံစားမှုသဘောမှတ်သားမှုသဘောအာထုတ်မှုသဘောတိမှုသဘောစသည့်အရှိကိုအရှိအတိုင်းသဘာဝတရားတို့ကိုဉာဏ်ဖြင့်ထိုးထွင်းသိမြင်ပြီးယင်းတို့အပေါ်မှာပညာတင်ထားသောဝေဒနာတင်ညာသင်္ခါရဝိညာဉ်စသည့်အမည်တို့ကိုကျော်လွန်၍ပရမတ်သဘောကိုလည်းကောက်နိုင်လေသည်ပညာတင်ညာသည်အမည်အမျိုးမျိုးနှင့်သဘာဝတရားအပေါ်တွင်ပညာတင်ထားခြင်းဖြစ်သည်ပရမတ်တင်ညာသည်သဘာဝအတိုင်းမြင်လင်အစင်းယူပတညာကြားလင်အတန်တတတညာနံလင်အနတ်ခန္ဓာတညာစားလင်အရသာရသတညာထိလင်အထိဖောဓဘတညာတွေးလင်သဘောတရားဓမ္မတင်ညာတို့သာဖြစ်ကြပါသည်ဤတို့သိမြင်လင်ကာမတညာတဏှာမြင့်ဆွဲယူနိုင်သောပုဂ္ဂိုလ်တ attva အမြင်ချုပ်ပါသည်ထိုအခါကာမတဏှာချုပ်ငြိမ်းပြီးအနာဂံအဆင့်သို့ထက်လှမ်းနိုင်ပြီ။ဟုတ်ပါပြီ။အဲ့တော့ပုဂ္ဂိုလ်တ attva ဆိုတာတမန်အဖြစ်တော့ကျွန်တော်တို့အကြံဉာဏ်ကြားဘူးကြတာရတော့ပေါ့နော်။အဲသောတာပန်ဆိုရင်အဲပုဂ္ဂိုလ်တ attva အယူပြုတ်တယ်ဆိုရင်ဟဲ့လား။အသူမြင်ပုဂ္ဂိုလ်တ attva လို့မမြင်တော့ဘူး။အဲ့လိုထင်ကြတာလေ။အဲ့တော့ပုဂ္ဂိုလ်တ attva လို့မမြင်အမုံနေမြင်သလားတော့မပြောတတ်ဘူး။ဟမ်လူတွေကအဲ့လိုယူဆသလားတော့မပြောတတ်ဘူး။အဲ့တော့ပုဂ္ဂိုလ်တ attva ဒိဋ္ဌိနဲ့ယူတဲ့ပုဂ္ဂိုလ်တ attva ပြုတ်သွားတာဒိဋ္ဌိနဲ့ယူတဲ့ပုဂ္ဂိုလ်တ attva ပြတ်တယ်ဆဲတယ်ခိုင်တယ်မြဲတယ်လို့တော့သူမယူတော့ဒါပေမဲ့သူ့မှာဗာကျမ်းနေတယ်ဆိုတဏှာနဲ့ယူတဲ့တဏှာနဲ့ဆွဲလန်းနိုင်တဲ့ပုဂ္ဂိုလ်တ attva ကျမ်းနေတယ်မာနနဲ့ဆွဲလန်းနိုင်တဲ့ပုဂ္ဂိုလ်တ attva ယူတွေတော့ကျမ်းနေတာပေါ့နော်အဲ့တော့ဒိဋ္ဌိနဲ့ဆွဲယူတဲ့အယူပဲပြုတ်သွားတာပေါ့နော်ဒီလိုနားလည်ရမှာဖြစ်ပါတယ်သူ့အစ်စ်နဲ့သူပေါ့နော်အဲ့တော့ဒီအနာဂံဖြစ်တဲ့ပုံကိုကြတော့သူကမြင်လို့ရှိရင်အစင်းလို့တကယ်သိသွားပြီ။ကျန်တာတွေကပုံသဏ္ဍာန်တွေယောက်ျားမိန်းမတွေကဘာပဲရတာပုံသဏ္ဍာန်ပဲရတာ။အဲ့လိုတကယ်ဘတော့မြင်မှသိလား။အနာဂံဖြစ်ရင်မြင်လိမ့်မယ်။အဲ့လိုမြင်ကြပါလား။ဟမ်ယောက်ျားမိန်းမဆိုတာဘာရလဲပုံသဏ္ဍာန်ရတယ်။အိုးဆိုတာဘာရလဲဘာနဲ့လှုပ်လဲမြေနဲ့လှုပ်တယ်။လက်တို့ခြေတော့လို့ဆိုတာဘာရလဲပုံသဏ္ဍာန်အဲ့ဒါလေးကမစိုးဘူး။ဒါဒီလောက်သိသွားရင်ခြေတော့လို့လက်တို့သာရုပ်တင်နေနေနဲ့လှုပ်ထလာပဲကျွန်တော်တို့ကနော်အဲ့လိုတဖြည်းဖြည်းသဘောပေါက်လာဟမ်တရားဆိုဘာရလဲတရားဆိုဘာရလဲအဖြူအမုံလေးတွေမဟုတ်ဘူးလားဘာနဲ့လှုပ်လဲကြံနဲ့လှုပ်တာဟောတရားကြံထုတ်တာဟောအာအလိုလိုဟမ်အဲ့တော့ဉာဏ်ပေါ့နော်ဉာဏ်ဒါတွေကတကယ်အနာဂံဖြစ်တော်တဲ့သူကဒီအဓိကကမြင်ရင်အစင်းလို့သိတော်ယောက်ျားမိန်းမလို့မှမယူတော့ပဲနဲ့မယူတော့သူအိမ်တော်မြူတာမွေးလဲအမရှိတော့ဘူးပေါ့နော်ဒါလေးပါပဲဒီလိုနားလည်တော့တာပါဘာပြည့်စုံသွားလို့လဲမှတ်တာမြင်ရင်အစင်းဆိုတာတမာရီပြည့်စုံသွားလို့မြင်ရင်အစင်းဆိုတာဘာပြည့်စုံလဲသူ focus မိသွားတာ focus ကတမာရီကမှတ်တာတမာရီအပြည့်စုံသွားအနာဂံမှာတမာရီပြည့်စုံသွားပြီသောတာပန်မှာသီလပြည့်စုံတယ်နာဂမတမာရီပြည့်စုံတယ်ယဟန်နာကျမပညာပြည့်စုံတာဒီလိုနားလည်ရမှာဖြစ်ပါတယ်တမာရီကခုဟာလူတွေကလေအားထုတ်ရင်ကတော့အနာဂံတမာရီလောက်မှန်းလို့လေခက်နေကြတာသူကတမာရီမရသေးဘူးတမာရီမရသေးဘူးသူမှန်းတဲ့တမာရီကအနာဂံတမာရီဖြစ်နေရဟင်လားအဲကြောင့်မလို့အဲ့လောက်တမာရီချို့ရတဲ့ပုံကိုယ်တွေလည်းရှိရင်ရှိမှာပဲရှိတော့လေသူကဘလို့ဖြစ်သွားလဲဆိုကာမတညာတွေပယ်သွားတာဒီကာမတညာတွေကအဓိကဇန်အစွမ်းနဲ့ပယ်တာဇန်အစွမ်းနဲ့ပယ်တော့သူကဒါပေမဲ့မဲ့မကြသေးတော့မမကြသေးတော့သူ့ကြည့်လို့ရှိရင်အနာဂံလို့ဖြစ်နေတယ်သူမှာယောဂီလေးနဲ့ပါအလှပကြီးလည်းမကြိုက်တော့ဘူးသူမှာကဒါပေမဲ့သူကမဲ့မှမကြသောတာပန်မှမဖြစ်တာ
ဖြစ်တော့ဒီဇန်လည်းပြုတ်တော့ဒုံရင်းဒုံရင်းပြန်ရောက်ဇန်လျှော့တော့တယ်ပေါ့အဲ့တော့ဇန်လည်းလျှော့ဟိုမကြဒီမကြနေဖြစ်ဟမ်အဲ့လိုဖြစ်ကုန်ပေါ့အဲ့တော့ပြောချင်တာကဘူသူရပါရရှင်းတော့ကောင်းဖြစ်ကြရင်တော့ကောင်းတော့ဗောတော့နေဆရာအပြစ်ပြောတယ်ထင်တယ်အဲ့လိုမဟုတ်ပါဘူးဟုတ်လားဒီလိုဘက်စုံမြင်ရမှာဖြစ်ပါတယ်အဲဘူသူရလည်းရှင်းရမှာဖြစ်ပါတယ်ဒါနဲ့ကိုယ်တမာရီဘယ်လောက်ရှိလို့ရှင်ဒါတရားအထုတ်လို့ရတယ်ပေါ့နော်ရှင်းစိတ်နောက်စိတ်ကန်းနိုင်လို့ရှင်ဒါတမာခဏိကတမာရီ momentary concentration ပေါ့နော် momentary concentration assess concentration နဲ့ fixed concentration ပေါ့ဒါခဏိကတမာရီဥပဇာတမာရီဇံပေါ့ဇာနာ concentration ပေါ့ဇံရအဲ့တော့ကျွန်တော်တို့ကတမာရီဆိုလို့ချင်းတယ်ဒီရှေးစိတ်နောက်စိတ်လေးကက်ကက်သွားတာကိုအာယုံပြုတဲ့နေရာလေးကိုရှေးစိတ်နောက်စိတ်ပုံသဏ္ဍာန်ပြည့်ညတ်တွေမပါဘဲနဲ့ကိုအာယုံပြုလိုက်တဲ့အခိုက်ခိုက်လေးထိလိုက်တဲ့အခိုက်ခိုက်လေးမှာပုံသဏ္ဍာန်ပြည့်ညတ်မပါနဲ့ရပြီဒါဆိုရပြီမျက်နှာတိလိုက်တဲ့မျက်နှာလည်းပြောက်လက်လည်းပြောက်ထိတာလေးပဲတိရပြီဒီတမာရီကဝိပဿနာရှုလို့ကျောင်းနေကိုမှကဝိပဿနာကဘလောက်တမာရီလိုလို့လုံမန်းလည်းမသိဘူးစာရီနဲ့ဖြစ်နေခဏိကရောဥပဇရာရောဟမ်အပ္ပနာရောတော့ရှုံတာပဲစာနဲ့ဟုတ်ကျောလည်းပထမဇန်ရမှသူကလည်းသရုဒ္ဒကျောလည်းသရုဒ္ဒဇန်ရမှဆိုတော့ဒီဘုရားတော့ငါတော့တရားတော့ရတော့မှမထင်တော့သရုဒ္ဒဇန်လည်းဇန်ကသရုဒ္ဒဇန်မျိုးတော့ပထမဇန်စိတ်ကကောင်းကောင်းတော့ငြိမ့်တာပေါ့ဦးဒီမှာဖြစ်နေတာကကျွန်တော်တို့ကနော်အကြောင်းမလို့ဒီလိုနားလည်ရမှဖြစ်ပါတယ်နော်ဒီအစဉ်အတန်းအနှံ့ရတယ်ဒါပေမဲ့ဝိပဿနာရှင်တခဏတော့ကျွန်တော်ရမှာအစဉ်ဆိုမိုးကောင်းငယ်မတော့မော့ကြည့်လေအယောင်လို့တော့သိရမှာပေါ့အဲ့လောက်မသိဘဲနဲ့တော့ကျွန်တော်တရားလုံးလို့မရနော်အဲ့လောက်တော့ရမှာဒါပေမဲ့ကျွန်တော်အဲ့မှာတီမနေနိုင်ဘူးတီမနေနိုင်တဲ့တမာရီမရှိလဲအနာဂမ်မဖြစ်တာအဲတမာရီကလည်းရှင်ရမယ်ပညာလည်းဖြစ်ရမယ်ကျွန်တော်တို့ကသတိတန်ပြင်ကြောင့်ပညာဉာဏ်လည်းဖြစ်ရမယ်အဲ့တော့ကျွန်တော်တို့ကဒီဒေသနာမှာဆိုလို့ရှိရင်ကျွန်တော်ကဒီတမာရီကိုသူကစိတ်လို့လဲခေါ်တယ်ဒီတမာရီဇွမ်းနေအဲကျွန်တော်တို့ကနော်စိတ်ရဲ့အဓိကတမာရီစိတ်ပါကျွန်တော်တို့ကနော်ဒါကြောင့်မလို့ဝိပဿနာတရားအာထုတ်ရတာပေါ့နော်အဓိကကျွန်တော်မြင်ကြနန်းစာထိတွေးပေါ့နော်ဒီ6မျိုးပဲအများကြီးမရှိဘူးဒီ6မျိုးပေါ်မှာပဲကျွန်တော်ရှေ့စိတ်နောက်စိတ်ကပ်ပြီးတော့အဲပရမတ်တွေကိုဝင်သွားတာဖြစ်ပါတယ်နော်ဒီလိုနားလည်ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာကာယဒွာယသည်ဖောတပါယုံနဲ့သာဆက်ဆံပါသည်ဖောတပါယုံဤကျေးဇူးပြုမှုကြောင့်ဒုက္ခဝေဒနာဝါဒုက္ခဝေဒနာသည်ကာယဒွာယတွင်ဖြစ်ပေါ်လေသည်ထိုအခါအနာဂံပုဂ္ဂိုလ်သည်ဒုက္ခအဝေဒနာအပေါ်၌၎င်းဥပိ္ပခာပြုနိုင်၏ဒုက္ခဝေဒနာအပေါ်၌လည်းဥပိ္ပခာပြုနိုင်၏သို့သောထိုဥပိ္ပခာဝေဒနာအပေါ်၌တဖန်ပြန်၍နှစ်သက်ဆွဲလန်းနေသည်ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာတို့မှတဏှာတို့မကူတော့တော့လဲဥပိ္ပခာဝေဒနာမှတဏှာဥပါဒံတို့ကူးနေသည်ထို့ကြောင့်အနာဂံပုဂ္ဂိုလ်ကွယ်လွန်မှာကဥပါဒံကျွင့်ကြံနေသည်ဖြင့်မြမဘုံတုဒ္ဒဝါဒဘုံတွင်ဖြစ်ကြရလေသည်ထို့အတူမျက်စိနာနာရှာတို့တွင်သက်ဆိုင်ရာဝိညာဉ်တို့နှင့်အတူရှင်တွဲဖြစ်ပေါ်နေသောဥပိ္ပခာဝေဒနာအပေါ်၌လဲဒုက္ခပရိညာမပြည့်စုံသေးပါဒုက္ခကိုဉာဏ်ဖြင့်အပြိတိုင်းမမြင်နိုင်သေးပေထို့ကြောင့်မာနဖြင့်ဆွဲလန်းမှုဥပါဒံကြံနေသေးခြင်းဖြစ်ပါသည်သင်္ခါရဒုက္ခအပြည့်စုံသည့်ဘုံအနာဂံဖြစ်ပြီးတော့လဲခန္ဓာ၅ပါးယုံနာ၂ပါးအပေါ်တွင်ငါဖြစ်တယ်လို့မယူတော့တော့လဲငါရောင်ရောင်မာနကြံနေသည်ဉာဏ်ရင်တန်သောအခါမှဝိညာဉ်၏အနိစ္စလက္ခဏာကိုပိုင်ပိုင်သိမြင်ပြီးမာနကိုပယ်နိုင်ခြင်းဖြစ်သည်ငါမြင်တယ်လို့ဝိညာဉ်ကိုငါဥစ္စာငါပြုပြု၏အခိုင်အမာအနှစ်သာရအဖြစ်ဆွဲယူနေသောအတိမာခြင်းမာနကိုပယ်နိုင်ခြင်းကြောင့်ကိလေသာအလုံးမှလည်းအပြီးတိုင်လွတ်မြောက်လေသည်ထိုအခါမျက်စိနာနာရှာတို့တွင်တက်ဆိုင်ရာဝိညာဉ်တို့နှင့်အတူရှင်တွဲ၍ဖြစ်ပေါ်နေသောဥပိ္ပခာဝေဒနာအပေါ်၌လည်းဒုက္ခပရိညာကိုအပြည့်စုံသိမြင်ပြီးဒုက္ခဝေဒနာ၌လည်းတဏှာဥပါဒံအကျွင်းကြံရှိချုပ်ငိမ့်ကဝေဒနာအလုံးမှအပြီးတိုင်လွတ်မြောက်လေတော့သည်အဲ့တော့အနာဂံမှာတော့ဒုက္ခနဲ့ဒုက္ခကသူလွတ်အောင်ယုံနိုင်တယ်ဒုက္ခဝေဒနာလည်းဒေါမနတာမဖြစ်ဘူးဒုက္ခဝေနာလဲလောဘတဏမဖြစ်ဘူးပြောကျင်တာဒုက္ခဝေနာလဲတဏအောင်မကူတော့ဘူးဒုက္ခဝေနာလဲတဏအောင်မကူတော့ဘူးဘယ်ဟာကူနာဥပိ္ပခာဝေနာလေးကိုဆွဲလန်းနေသေးတယ်ဒါကြောင့်မလို့မြမာသွားဖြစ်နေဟမ်အောင်လို့မြမာဖြစ်လို့ရှိရင်ကျွန်တော်တို့ကလေဒီမျက်စိဒါနာလျာကိုမနှောလေမနှောတွေဘာကြောင့်ဖြစ်ရတာတုံးတော့အကြောင်းရှာတာမြတ်စွာဘုရားမင်းမျက်စိဘာကြောင့်ဖြစ်တာအောင်မြင်ရင်လို့မျက်စိဖြစ်တယ်ဒါပဲကြည့်ကျင်လို့မျက်စိဖြစ်တယ်ကြည့်ကျင်တဲ့တဏှာလောဘရှိတယ်လို့မျက်စိပေါ်လာတာမျက်စိဆိုပါရုပ်နာမျက်စိဆိုပါတော့ဒါနဲ့မျက်စိဆိုမျက်လုံးကြီးအောင်မင်း
Nhà sĩ giả nàng yếu. Ấy nàng yếu gặp bà giọng bà là miên nhiên lúc bà là. Mà miên nhiên lúc chứ. Bà lúc thả tí là. Nhân nà lùi thả lại đó nó. Mà miên nhiên nhân nà lùi. Mà miên nhiên nhà sĩ bình thả. Nhà sĩ bình nàng yếu bà tí là. Bà biết lùi miên mà miên nhiên nà. Ta mũ rì lệ đà bà miên nhiên nhà sĩ bình thả lại. Miên nhiên bà lúc đó. Lấy của xa chi rồi đó. Mày nhớ nhau lấy xa rồi đó bè. Á thâu đạo miên là. À đà bè. Ú bà đà nhau cam nhau đà. Á ta mô rí nè bà đà mê rì nấu chung dọa đà cô nhẹ nè. Cái lô bió đà dù đà tì á mà thề. Á miên nhìn ná quá. Tên á ú bà nà xì lô lấy chi đà bò miên nà bò. Tên á ú bà nà xì lô miên nè miên nà yếu điệp chết đà. Bà lô nạp xì đào. Chá chèn lực. Mà chá chèn nhau là. Mà chá chứ gì, tía hà giá bà mà. Phía tình nào đó, tía này, lưu riêng, tía hà giá bà bà lúc chứ là lưu riêng, nhìn nhìn nè, chá chứ nè. Khu chá chứ nè, Facebook bà là mà bố rong xô nè, tía hà công nhìn nè, công chá nè, hả? Á lưu xê nè, ồ, hả là, ồ, ai đó, bế em tù, xe áp dụng tất lưu bè lì, xí xe chá yếu thì nè lì. Ở đó lên lên bộ thi tì lên mạng bộ nó. Facebook lúc là thi tì lên mạng. Ồ, á lộ lộ không lý. Đó nè, công nhìn nhìn nà, chá nhìn nà, tí nhìn nà đi rồi. Ấy đó. Nhìn nhìn lúc nhá xịp chất là đó. Chá nhìn lúc, trần nà cho nà yếu bộ đó. Ấy nà phải hẳn trầm hãy xe chả về. Ồ, lá bình nê chả. Điều rìa, ấy lúc mà tổ bộ mà bọc đó. Ấy đó, nà gàm xếp tòa chả. Nà gàm xếp tòa đó. Tôi nà gàm xếp tòa đẹp bọc vừa, dọc chá đi mình mà đi đọc tòa mình tất đọc mà mình nhìn nào. Tôi bà lúc nà gàm chá mạp xếp tòa, chá mạp xếp tòa tòa mình xí xí đẹp, nhìn nè. Bà lúc tòa phía phú chân nào, nà gàm xếp tòa tòa phía chí tòa đá, phía phú chân đó. Phía phú chân nào quá, nụ tiên tên nà bà nà tí à, cho rô sáng chê đào, bió bia đà, lô gàm à, cho rô ủ tây mùi đà, tí nà đà đi à. Nà lê phía tè, nà lê bà đè, nà chì yục lê bà đè, bà bí lúc lê tòa tè nà chân tí đà. Đấy mà tôi nó không nó bảo vệ nè, nó không ảnh chìm xì đó, nó không nàng yông xì đó. Bác lúc đó tôi ảnh nét này tôi mà lâu chân nào. Tôi xa ba chân ba mẹ, đấy mà giá ta chìm xì đó. Bây giờ xa thì ai lại tôi mà xì. Nó, tôi bảo mà lại mà xa đó, nà gái bà xa đó. Bị đi giả, nó. Thế nên nó là đám lùi cháu xì đi bà xa khai nàng tích là xe xe mà đi. Thế là nà gái mà xì ông chân khai nà. Nà gái mà thông mà xa đó. PD về xa rồi đó. Hả? Bà lâu xin miền lệ. PD xa rồi đó. Nà gà mà PD xa rồi đó. Nét mà nà ổ xa xa đi. Nà ổ xa mà xa yên tì đi đó. Cái chá nà gà bió lưng mưu nà ổ xa xa bù mì yên tì đó. Tụi tì rồi đó. Công nào lòng nó đó. Xa anh á. Bái xa rồi. Bù đi tì rồi đi trở lại. Lý ấy tì rồi lòng nó đó. Tì đó đó. Biểu lên là tì ra về lúc gì mà mong nếp gì mà đâm biểu lên tì ra về xa xa phù mì đó đó thế đó nà cái mà nà không tôi anh em mình nói nà không sửa bông ra xin xí mẹ chỉ mình nà yếu mình xí đó xa xin xí mẹ nà yếu mình xí đó chỉ yếu đi cô xin xí mẹ phô ra bài yếu mình xí đó tôi tuổi thì đi làm khán giả chân đó thế mà mình nói xí đi mình nói là tôi tiếc đi chân nhận đi ra ô sinh ra chân đi nà lông tuổi nhận đi ra nó là nhớ si về na về nói về mà về na yếu đi xí rồi đó là tôi ấy bộ mà tôi hú đi tâm mà tôi không nói na cái phiền cảm mà sửa tên nam xí rồi xin ta na nhớ đã thi bộ mà tên nam xí rồi ba chân tôi tâm mà tên nào lấy chân này lương lưu ra na lấy ông cho ra tâm mà đi tiếc tâm mà đi na lưu ấy tiếc tâm mà đi na lưu tôi nhìn na quá ấy nụ tia liệp ba này đi ra đó đó tây mũi đó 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 tây mũi ไอ้ တော့ကျွန်တော်တို့ကအနာဂံဖြစ်တော့ဒုက္ခဝေဒနာဟိုလဲဥပ္ပခာပြုနိုင်တယ်လောဘတဏှာဖြစ်တော့ဒုက္ခဝေဒနာကိုလဲဒေါသမဖြစ်အောင်ဥပ္ပခာပြုနိုင်တယ်ဒါပေမဲ့အဲ့ဖြစ်တဲ့ဥပ္ပခာလေးကိုပဲငါဥပ္ပခာပြုနိုင်နေဆိုတာလေးကိုပဲသူကသဘောကျနေတယ်ပြန်တွယ်နေသေးတာအဲ့တော့ဒီဥပ္ပခာဝေဒနာနေသူဘာကောင်းဘာကုနေတယ်တဏှာတော့ကုနေသေးတာဒါမှမဟုတ်အနာဂံပြန်ဖြစ်တယ်တန်တရားတဏှာမကုန
တာအနာဂတ်မှာဒါပေမဲ့တိတ်မွေ့သွားပြီတိတ်တိမ်မွေ့သွားပြီเนาะသိနိုင်ခဲ့ပါတယ်ဒါကြောင့်မလို့ပဲဒုက္ခကိုအပြည့်စုံမြင်တာကိုဒါဝေဒနာရှုတော့ကနေဆိုရင်အနာဂတ်မှာဒုက္ခဝေဒနာကိုလည်းဖြစ်တိုင်းပြည့်နေလို့သူဒုက္ခလို့အပြည့်စုံသိတယ်ဒုက္ခဝေဒနာလည်းဆင်းရဲတယ်အပြည့်စုံသိတယ်
Now so upaka vedana go be phit tain pyet ni de vedana be vedana ma ma kaung mu vedana thong myo thalon go dukkha lo tissa thai aw a pye so myin ma ba phit daw de yahana phit daw da bo tana chong chain daw da bo no da chang mu lo di shu dong le ri yan ni pyo le bahudura shi lo chi yin oh ko chin na ga ko yi man jet dia de kha ja anagan yi man jet law pyin pyin na le ba lo daw tu dukkha go tu a di bak ka ni pyo domana ta ma phit aw tu chin ya ဒါပေမဲ့ကျင့်နယ်ဆိုတာကကျွန်တော်တို့ကဓမ္မနာသဆိုအနုတ္တယကအကြောင်းမပေးရသေးရင်အကြောင်းတိုက်ဆိုင်ပေါ်မှာပဲဒါမှမဟုတ်သောတာပန်လည်းဓောတာတော့ဖြစ်သေးတာပဲတဂရကလည်းဖြစ်သေးတာပဲဒါပေမဲ့ဖြစ်ကျော်တူသွားတဲ့ဒီလိုနားလည်ရပါမယ်သတိကချက်ချင်းဝင်နိုင်တာကိုသူများတွေလည်းတမန်ကတော့သတိကသိမ့်မဝင်နိုင်ဘူးသူကဥပဒဏ်နဲ့ဆိုမလွတ်တော့ဖြစ်ကျော်ရှိနေတာပါနော်အဲဒီလိုနားလည်သွားမှာဖြစ
mà xế xế bì nấu xế mà thầy xì bù bè thầy xì lại đàn nè hù giá hắn nà mà xế mà thầy bì chè nà gà nà mà tu ưu bè khá vui nà lì lè bì dòa yô ấy ưu bè khá vui nà lâu gà bà lì lại nè tà nà lì à bìàn lại nè ưu bè khá vui nà lì bà mà tu bà bìàn nè tà bò bìàn chà nì đè ấy ưu bè khá vui nà nà gà nè thầy lì lè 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 ưu bè khá vui nà lè bì xế bì bì thế sa thiên hóa ra vậy nó ấy đó bà về lừa ra nó cả tri lai phu về lừa ra về, hả? Ấy đó tối đa bạn chỉ lấy sáu sáu vị nấu sáu cái tri lai, tối đa bạn chỉ bôi lấy sáu sáu vị nấu sáu cái tri lai, tối đa bạn chỉ bị tất cả các bạn chỉ bôi lấy sáu sáu vị nấu sáu cái tri lai, à, na các bạn chỉ lấy sáu sáu vị nấu sáu cái tri lai ra đó, tri lai mà, giờ hắn làm chi đó vậy nó, giờ hắn làm chi lấy bao nhiêu lấy rồi sáu sáu vị nấu sáu cái tri này nị giả ra về, ta về nị giả ra về đi lưu về, nó. Đi lâu bên này ra về, chẳng lâu tối đa bạn sẽ chen lên, ta về chen, dùng này anh ấy sai được cái này, đáp rồi chỉ lưu ít chen, từ đó các bạn sẽ chen lên, dùng này bảo mà anh ấy sai được cái này đam miệng chú, nãy em sẽ chen lên, dùng này bảo mà anh ấy sai được cái này đam miệng chú, cái này sẽ chen lên, dùng này bảo mà anh ấy sai được cái này đam miệng chú rồi, nó lúc đó, ấy là đáp rồi, cho nó bảo mà nằm lại, cho nó lúc đó, nó technique của ní lên mất đi, ní lên ngã, hả là, đi ní lên đi chờ rồi, chờ nhảy tiền. Đi giống này nếu súp khoe như lại đàn này, ắt đáp chế đó là mất đi, khoe già lại bị cúp đi về, cái nào đó. Mà xong mà béo này nà lề, đi xong ngủ giàu già bông đi lên, giàu già giàu mấy má bông lên, mấy má khoe bông lên, khoe nó bông lên, nó ba bé rồi, xong, xong số alo mà trù là, trù đó ông luôn à, trù đó ông, cái nào đó. À, cứ à, alo trù má mà trù là, trù đó ông mà lâu lâu mới dễ, trù đó ông là xong số lùi lại nà lề là bỏ. Tu đoán hòa miết sinh nhân gì, alo sinh luôn miết gì, tu ra về. Miết sinh nhân gì, bà lo sinh gì về đi. Chứ nó bông ra mà cho này, bà lo mà cho này, bông ra mà cho này. Bông ra cho bà lo mà, chế sinh nấu sinh này cái này, bít mà tiền này, vị trí tiền này, chế sinh nấu sinh, sinh đa niệm mà tiền này. Đám lo cho nó sinh đa niệm mà tiền lo gom nhau, nó nói sinh đa niệm mà tiền, chế sinh nấu sinh cái bộ tu nam này. Miết sinh mà bông ra mà là để nấu sinh cả, cho mà bông ra lại làm gì đi. Ấy đó của chúng nó là nhảy tiền à, đó lo trả lo tiền, đó lo trả tao đã quen nhà trả rồi, khui lo đi ra, mà nó quen nhà, đi nhà đi tiền à bị, lấy đuôi lấy bị hôm mà tiền à đấy, chúng nó là xây đan nhà mà xin bia đấy, lấy đuôi mà lấy đi à bia đấy, cái đó English anh em này lo đó lo chuyện tôi khui lo, mà thì đó số à tao đã khui về xí đi ra, ấy đây mà nhà má lo chuyện tiền số này chúng nó đã khui xin này, tiền số nhà má cái anh em lấy đấy lo tiền lo chuyện tôi đã khui lo đi ra. Tiếng này đã khu mà đủ rồi. Tiếng xua xong process ở tàn xe nhì, tàn xa thô này luôn, ở tàn nhì phía tổ này. Tiếng xua bảo, tàn đàn nhì. Tiếng xua bảo đó. Hồ lê dê bia yo, tiếng này đi miên nhông này mà đủ phía này. Đi á lẽ dòng đàn nhì. Tiếng xua lẽ tàn. Ấn lô trù ông mà chì ra. Tiếng nói đó, Ấn lô mà đủ này nếu. Tiếng nói đủ phía này là. Ấy nó khu trù ông lưu chì bảo là. Ấy trù ông chì này là nhé. Nên là ấy trù ông chì này là bà rồi. Nhé. Chúng nó nói là chả đây chả đây chả đây miền này miền này miền này ấy là bắt đầu hú chuyện này nhà má mà bảo là à tao mà tháo về miền này miền này miền này chả đây chả đây chả đây đó ấy ai dùng nó tu ấy ai dùng lý đó tu nhảy nào bỏ ấy nào mà cái mà tu nhảy chết là ô nhảy xuống đó mà nằm lại đó sẽ hú nhảy như thế nào đó nhảy ngủ mà nét tiêm gì anh lưu được phải ta nào lấy à tí rồi lại ta nãy như đi miền nhông rồi lại đó đang đang luôn mà đi hả đang đâu lại đi à, vui bận nào, đang tiền luôn mà, mua là đang, lẻ đang, ăn luôn luôn, đam ăn đang đi rồi mà, đúng không? Xin ngô thì phải đang rồi lại nằm lại bên này, đang rồi bảo, xin rồi bảo, anh đi luôn process, ba đi luôn bảo, tận đi,
တခုမှလည်းမနာမလဲတန်တတိလည်းနားမလဲ process လည်းနားမလဲအစင်လည်းမသိဘူးအတန်းလည်းမသိဘူးဘာသိလဲတကယ်တော့ဘာမှကိုမသိတာဘာမှကိုမသိဆိုလုံးဝမသိတာမဟုတ်ဘူးအဲ့ဒါကိုမောဟလို့ခေါ်တာတွေးတွေးဝေဝေသိနေစာလို့ကသိတယ်လို့လို့နဲ့ဘာမှမသိတာအမအခုကိုယ့်အကိုသိတယ်ကြီးထင်ကြတာပဲအမအတန်းဆိုလည်းသိတယ်လို့အစင်ဆိုလည်းသိတယ်လို့ပဲ process ဆိုသိတယ်လို့ပဲတန်တတိဆိုလည်းသိတယ်လို့ပဲဟာတကယ်တမ်းလို့ကဘာမှမသိဘူးအဲ့လိုတင်းဆိုလဲ process ဆိုလဲဒီအတောက်လဲတူတူမြင်လေတခုတခုကိုထိုးရင်းပြီး penetrate ထိုးရင်းမြင်လို့ရှိရင်ကျန်တိုင်းလဲကုန်ပြန်ရမယ်တူရမယ်အခုကဆိုဘယ်ဟုတ်မှာဆရာတင်တဲ့တိုင်းမှတ်တာတင်းဆိုရင်အဲဒါ sound process ဟိုးမြင်းကြောင့်လဲဆွဲပြလဲရော color process လို့မသိတော့သူကထိုးရင်းမှာမမြင်ပဲနဲ့ဆရာတင်တဲ့တိုင်းပဲမှတ်ထားတာဟုတ်ကျွန်တော်တို့ကအထိုးရင်းဒီမှာညံကျွန်တော်တို့က penetrated view ရတာpenetrated knowledge ya da myanmar lo le thu twin english lo penetrative malaysia ma tin lai ya da no pali lo thu twin dia ba daw pri ba daw pri weda pri ya pri ba thu twin myan da penetrative ai daw ai daw sia ma pali lo le tin ya ne english lo le tin ya ne myanmar lo le tin ya ne thong myo tin daw သုံးမျိုးတင်တော့တိများတိမလားလို့အောင်းမိတယ်သူတို့မျက်စိတွေပိုးလဲသွားဟမ်အဲ့တော့လူရည်လည်းမလဲညာရည်လည်းမလဲမျက်စိတွေပဲလဲသွားမယ်အဲ့လိုဖြစ်အောင်မယ်နော်အဲ့တော့တခုခုကိုမိအောင်မှန်တာနော်ဟုတ်ပါပြီအဲ့တော့နတ်ဖင်ရန်တပက်ခါပေါ့နော်တပက်ခါဝါစုလာပြင်းနေမှာဓမ္မစကြာကိုဆရာအရင်တော့ဆရာတုတ်တုတ်တန်နေအများကြီးတင်တယ်သေဒနာတွေအခုတော့ပိုးတင်နေတယ်အဲ့တော့တလားပေါ့နော်ငါးရက်တင်တယ်မှာဒီတုတ်တန်တွေကိုရွေးတင်အောင်တချို့တုတ်တန်တွေကြလဲအရှည်ကြီးပဲတုတ်တန်တွေကတုတ်တန်တွေကဆရာပုံပြောကောင်းရုံနဲ့ပြောပါမို့အဲ့ဟိုဝိပဿနာလို့ရှင်းရမှာလေမြတ်စွာဘုရားအဲ့တုတ်တန်တွေဟောတော်တာတရားရဖို့ဟောတော်တာသစ္စာလေးပါးသိဖို့ကျွန်တော်တို့ကအခုကပုံနားထောင်လို့နားထောင်နေကြတာဇက်လန်းလေးနားထောင်နောက်ဆုံးကြမှာမယဟန္တာဖြစ်သွားလေတည်းဒါအဲ့လိုသက်လိုက်တာဟုတ်ကျွန်တော်တို့ကဇက်ကပေါင်းလိုက်တာအဲ့လိုဖြစ်ဖြစ်နေလို့ကျွန်တော်တို့ကအခုခဲ့နေတာနော်အဲ့လိုဖြစ်နေလို့အဲ့တော့ဒီဓမ္မစကြာသုတ်တန်ကြီးကလည်းအလွန်တိလာလေနည်းနည်းလာတယ်တိမ်ဝဲလာတယ်မြတ်စွာဘုရားရဲ့တဲ့ပင်ညူတန်းနဲ့ကုံခေါ်ရတာဟိုဒီအချိန်မှာသူ့ရဲ့ဟိုဆိုတာတော်တော်နည်းနည်းတိမ်ဝဲတာပေါ့နော်ရှုတော့နေမျိုးစုံခုဆိုကျွန်တော်တို့ကတဏှာသည်ဝิญဉဉ်သည်ပညာသည်ဘောနောစုအစုံပေါ့အတ္တရောအနတ္တရောအကုန်ပြောနိုင်လာတဲ့ခါကျတော့ဒီဓမ္မစကြာသုတ်တန်ကြီးကအကြီးကျယ်ကြီးဖြစ်နေအဲ့ဒါကြီးကိုလည်းပထမဆုံးစတင်ဖတ်ဖူးတာကတောင်မြို့မှာကန်းတန်ကိုဆရာတော်ဘုရားကြီးရဲ့ကျေးဇူးနဲ့စတင်ဖတ်ဖူးရဲ့ဆရာတော်ကြီးဟာเนาะဆရာတော်ကြီးကျေးဇူးများပါတယ်ဒီလိုပဲစတင်သိခွင့်ရတာเนาะအဲ့ဒါတွေကိုအခုတော့ဆရာတော်ကြီးကဝိပဿနာရှုထောင်းနေတော့မပါဘူးဝိပဿနာရှုထောင်းကပြောပေနဲ့လူတွေကဝိပဿနာရေလိုရှေးစိတ်နောက်စိတ်တွေဒီတမာရီအစွမ်းနေဘာတွေအဲ့လိုတွေရုပ်တည်နေနေအဲ့လောက်အတိအကျမပါဘူးကောင်းတော့တမ်းပန်းလူဖတ်လို့နားလေလွယ်အောင်ရေးရပါဆရာကြီးတော်ကြီးကဆရာတော်ကြီးမျက်စောပြောက်တာအကြည့်ပြောအဲ့တော့ဆရာတော်ကြီးကဥမာမြတ်စွာဘုရားတရားဟောလို့จุတန်းဝင်ခဲ့ကြတယ်အဲ့ဒီจุတန်းဝင်ခဲ့တဲ့ပုံကိုယ်ကမြတ်စွာဘုရားသူ့မျက်လုံးနေထုတ်လှတဲ့အရေးတွင်းနဲ့ဆိုင်จุတန်းဝင်တဲ့ပုံကနေမြတ်စွာဘုရားရဲ့ဒီဘဝတစ်လျှောက်လုံးမှာမျက်လုံးနေထုတ်လှတာပူတောင်များသေးရဲ့ဆိုအနစ်နာခံတဲ့ပုံကိုရလေတအားနစ်နာခံရတာတကယ်နဲ့ရတဲ့အကျိုးကသူအနစ်နာခံတာနဲ့တိုင်းဆိုင်ရင်ပြောပါအောင်မပြောပါလောက်မြတ်စွာဘုရားသွေးလှူခဲ့တာတည်းပင်လေရင်မကလှူခဲ့တယ်။ဒါပေမဲ့မြတ်စွာဘုရားဟောလို့จุတန်းဝင်တဲ့ပုံကိုယ်တွေကဒီပင်လေထဲမှာကျက်စားနေတဲ့တတ္တဝအရေးအတွက်လောက်ပဲရှိ။တောင်မှရှေ့ကျင်မှာရှိ။จุတန်းတကယ်တမ်းဝင်ခဲ့တယ်လို့ပြော။ဒါပေမဲ့မြတ်စွာဘုရားဘလောက်အနစ်နာခံခဲ့တယ်ဒီလူတွေจุတန်းဝင်ပေါ့နော်။အဲ့တော့ဒီတိုင်းမှာပဲဇာတ်လို့လည်းပြောရတာဆိုရတာအများပဲပေါ့နော်။ဒါပေမဲ့မျိုးစေ့တွေပါသွားမယ်လူတိုင်းတော့တအားလဲအများကြီးသိကျင်မှလည်းသိနိုင်မယ်။ဒါပေမဲ့ကြာဘူးနှဝတွေရှိသွားမယ်ဒီဘဝမှာအတိုင်းတာတစ်ခုဒီကိုမရှုမတည်သေးတဲ့ရှုထောင်းနေရတဲ့ရှေးစိတ်နောက်သေးသတိလေးတွေဟာသတိဆိုတာဒီလိုထားပါလားအဒီလိုလေးတွေနားလဲလာလို့ရှင်ဘာပဲဖြစ်ဖြစ်ဘဝမှာမျိုးစေ့တွေတော့ပါသွားပြီဒီဘဝမရနောက်ဘဝတော့ရမှာပဲပေါ့နော်အဲ့လိုနားလဲသွားမှာဖြစ်ပါတယ်နော်ဟုတ်ပါပြီအဲ့တော့ကုကြံတဲ့အချိန်လေးမှာဝင်လေထွက်လေမှာသတိဝိရိယတမာရီတီထောင်မှာဖြစ်ပါတယ်အဲ့တော့အရင်တော့တော့ဝင်လေထွက်လေမှတ်တယ်ဝင်လေထွက်လေမှတ်တယ်ဆိုတော့တမာရီလောက်ပဲကျွန်တော်တို့တင်ပေးနိုင်တယ်တမာရီလောက်ပဲဝင်တိုင်းဒီထွက်တိုင်းဒီပေါ့နော်အဲ့တော့ဆရာတော်ကြီးကတတိတည်းထိတတိတည်းသိပေါ့နော်အဲ့တော့ဒီလေဒီဆရာတော်ဖခင်ကြီးကလည်းဟလာအဲသတိမြဲရာပထမဒုမတူရှိသိလုံးစုံလင်းရာတနိုင်တာစမှငိမ့်လေပြီဆိုပြီးတော့
ဒီဝင်လေထွက်လေမှာဟလာအာနာပါနာဒီဟောတဲ့အထဲမှာဒီ၄မျိုးပါပါတယ်အဲ့တော့ဝင်တိုင်းဝင်လေထွက်လေမှာသတိမြဲအောင်ဝင်တိုင်းဒီထွက်တိုင်းဒီဝင်လေထွက်လေကအာယုံဝင်လေထွက်လေကအာယုံဟာနှာသီးပြားမှာဖြစ်တာမနှောမှာသတိကျွန်တော်တို့အဲ့လိုတွေပိုင်းခြားမသိခဲ့ဘူးဝင်လေထွက်လေကအာယုံအာယုံကလည်းဒီလိုဖြစ်လို့မရဘူးနှာခေါင်းမှာနှာသီးပြားမှာကာယဝိညာဉ်ပေါ်မှာကျွန်တော်တို့ကကျွန်တော်ကအဲ့လိုဝေဖန်ဆန်းစစ်လို့ဝိညာဉ်မပေါ်ပဲနဲ့ဘာမှမသိဘူးလူတယောက်မှရုပ်တွေကိုတိုက်ရိုက်သိတယ်အောင်မင်းနေတယ်ရုပ်ကလည်းကာယဝိညာဉ်မပေါ်ပဲနဲ့မာရာပြောတာပူတာအိတာကိုကာယဝိညာဉ်မပေါ်ပဲနဲ့မသိဘူးဒီကာယဝိညာဉ်ပေါ်ပြီးမှပဲနောက်လိုက်မနှောကဆင်ញင်ရမှာနောက်လိုက်မနှောကလည်းဘာပဲဆင်ញင်အောင်တော့မာရာပြောတာပူတာအိတာလက္ခဏာပဲရှိသေးတယ်ဒီလက္ခဏာကိုဆင်ញင်ပြီးမှပဲနောက်ကဉာဏ်ကနေပေါ်ဒါကရုပ်တွေပါလားနာမ်တွေပါလားလို့ဒီလိုသိတာအဲ့တော့ရှေးစိတ်နောက်စိတ်မှသဘောမပေါက်လို့ရှိရင်ကျွန်တော်ပရမတ်တစ်ခုဘလို့မှမရောက်နိုင်ဘူးဒါသဘောပေါက်သွားနော်အဲ့တော့ဒါပေမဲ့လဲဩရှေးစိတ်နောက်စိတ်ဆိုတာတကယ်အရေးကြီးပါလားလို့လူတွေအတွက်သိအောင်ပြောရတာအဲ့တော့ဝင်နေထွက်တယ်တောင်မှကာယဝိညာဉ်ပေါ်လို့ဝင်နာထွက်တာထိတာတိုးတာတွန်းတာသိတာလေကိုယ့်ဘက်ကိုတိုးလာတာကိုဝင်နေကိုယ့်ဘက်ကဟိုဘက်ကိုတွန်းသွားတာကိုထွက်တယ်အဲ့ဒီတိုးတာတွန်းတာကိုသိဖို့ကဘာပေါ်အောင်ပါကာယဝိညာဉ်ကာယဝိညာဉ်ပေါ်ဖို့လေးနဲ့နှာခေါင်းနဲ့တိုက်လေးနဲ့နှာခေါင်းနဲ့တိုက်ကာယဝိညာဉ်ပေါ်တယ်အဲ့ဒါလေးတွေကိုကျွန်တော်တို့ကဒီကာယဝိညာဉ်တော့မပေါ်ခြင်းလို့လဲမရပါလားဆိုတော့ဒါတွေမြင်လာမှာကျွန်တော်တို့ကအဲ့ဒီဟာတွေကိုမြင်အောင်ကကျန်တာတွေအများကြီးသင်ရတယ်ကျွန်တော်ကအဲ့ဒါကြီးကတိမ်မွေလို့တော့ဖြုံးနိုင်မမြင်နိုင်ဘူးကျွန်တော်ကခြေအောင်နဲ့ကျန်တဲ့ထိရတောင်မှခြေအောင်လည်းပျောက်ကျန်လည်းပျောက်ပေါ့နော်ထိတာလေးပဲသိအဲ့ဒါတွေသင်ရမယ်အောင်မျက်နှာလည်းပျောက်လည်းလည်းပျောက်ထိတာလေးပဲသိရှာလည်းပျောက်အစာလည်းပျောက်အရသာလေးပဲသိအဲ့ဒီလောက်ကိုရမှဒီဝင်လေထွက်လေတိမ်မွေလွန်းနေကျွန်တော်တို့ကဒါမှမဟုတ်တိမ်မွေလွန်းတော့ဒေသနာမှာဆိုလို့ရှိရင်တကယ်ဟိုအစွမ်းကောင်းတဲ့လူတွေပဲရှိတယ်လို့ပါလို့ဒီလိုတွေရေးကြတာပေါ့နော်အမှန်တော့မဟုတ်ပါဘူးဒီနောက်ဆုံးတော့ဒီနေရာရောက်လာကြမှာပဲနေစဉ်ဘွားအမြဲတမ်းဇက်တိုက်ဘွားနိုင်တာဒီနေရာပဲရှိတာရှေးစိတ်နောက်စိတ်ကလည်းဒီနေရာပဲကျွန်တော်ဇက်တိုက်ရမှာပဲဖြစ်ပါတယ်အဲ့တော့ဝင်နေထွက်လေကိုဝင်တိုင်းသည့်ထွက်တိုင်းသည့်ကဲထိတာတိတာခဏတာဝင်တိုင်းသည့်ထွက်တိုင်းသည့်ရဲ့ဆိုဝင်နေထွက်လေရဲ့အာယုံအဲ့ဒါကိုမနှောအောင်မိတာပေါ့တတိပဲအဓိကဘာလို့ကျင်တာတတိလို့ကျင်တာအဲ့တော့ဖောင်းတဲ့ပိန်တွေကလည်းဖောင်းတဲ့ပိန်တွေဆိုတဲ့ဖောင်းတဲ့ပိန်တွေကိုသိတာအဲ့မှာကာယဝိညာဉ်ပေါ်လို့သိတာကာယဝိညာဉ်ပေါ်ပေါ်ပဲနဲ့ဖောင်းတဲ့ပိန်တွေတော့ဘာလို့မှမသိဖောင်းတဲ့ပိန်တွေဆိုတော့ဘာပေါ်နေလဲကာယဝိညာဉ်အဲ့ဒါကိုနောက်ကသတိပြုမိမှာရှေ့စိတ်နောက်စိတ်ပဲကြွားတယ်လမ်းနဲ့ချားတယ်ဆိုတော့လည်းကာယဝိညာဉ်ပေါ်လို့သိရကြွားတာကြီးကကာယဝိညာဉ်ပေါ်ပေါ်နဲ့ကြွားတာကြီးဘာလို့မှမသိကျွန်တော်ကကြွားတာကိုကာယဝိညာဉ်ပေါ်တယ်လို့သဘောမပေါက်ဘူးကာယဝိညာဉ်ပေါ်နဲ့ကြွားတာမသိဘူးကျွန်တော်ကရည်တယ်ပြောမင်းထုံသေးထိုးတာမယ်ထုံသေးထိုးတဲ့အောက်ပိုင်းလှုပ်ရင်သိလားမသိတော့ဘူးလေအဲဝိညာဉ်ပေါ်လို့သိတာဝိညာဉ်မပေါ်ရင်မသိဘူးကျွန်တော်တို့ကအဲ့တော့ကာယဝိညာဉ်ပေါ်မှနောက်ကသတိပြုမိတာနောက်စိတ်ကသတိအဲ့တော့ပြောချင်တာအခုဝင်လေထွက်လေလို့ပြောပြနေလဲဝင်လေထွက်လေကအာယုံအဲ့ဒီအာယုံကဘယ်လိုကယူပေးရတော့ကာယဝိညာဉ်ကယူပေးတာအဲ့ဒါကိုနောက်ကမနှောကသတိပြုတာဒါပဲကျွန်တော်တို့ကအဲ့တော့ဘာပဲသင်တယ်အောင်ဝင်လေထွက်လေမှတ်တယ်လဲရှေ့စိတ်နောက်စိတ်ကိုကတ်နေတာအဲ့တော့ဝင်လေထွက်လေမှတ်တာကိုရှေ့စိတ်နောက်စိတ်ကိုကတ်ကိုကကိုလုံးနေတဲ့အလုပ်ကိုသဘောပေါက်ရမယ်အဲ့ကြမှာဉာဏ်သတ်မြုပ်ဉာဏ်နဲ့ရှင်တဲ့လုပ်ငန်းတစ်ခုဖြစ်လာတာခုကသူများခိုင်းလေဝင်တယ်ဆိုဝင်တယ်မှထွက်တယ်ဆိုထွက်မှာအဲ့ဉာဏ်မရှင်ဘူးသူများခိုင်းတဲ့အတိုင်းသူများပါဇက်ပြလမ်းဆုံးပြီးတော့ဝင်တယ်ထွက်တယ်မှတ်နေတာတိုက်ပင်ညူပွင့်လာတာမဟုတ်တိုက်ပင်ညူပွင့်လာတာတမထအတွက်ပွင့်တာမဟုတ်ဘူးဝိပဿနာအတွက်ပွင့်လာတာဒါကဒီလိုသဘောပေါက်ရမယ်ဝိပဿနာဆိုတာအဓိကရှေ့စိတ်နောက်စိတ်ပဲဒါဇေယျတော့ပြောပြီဇေယျတော့ခက်ရဲရဲပဲပြောတာပဲဘာလို့လဲဆိုကိုယ်ကိုယ်တိုင်းဒီနာပဲရှေ့စိတ်နောက်စိတ်နဲ့ဝိပဿနာရောက်တာပဲရှေ့စိတ်နောက်စိတ်မသိပဲနဲ့ဘယ်သူမှဝိပဿနာမရဘူးပရမတ်ကတော့မရဘူးနော်နော်ဒီလိုနားလည်ရမှာဖြစ်ပါတယ်အဲ့တော့ရှေးစိတ်နောက်စိတ်ကိုဝင်လေထွက်လေမှာဝင်တိုင်းသည့်ထွက်တိုင်းသည့်ဆိုလည်းဘာလုံနေတော့ရှေးစိတ်နောက်စိတ်သတိအကတ်အောင်မင်းနေတယ်ဒါမလို့ဒီတိုးတာပဲဖြစ်တွန်းတာပဲဖြစ်တစ်ခုတစ်ခုကိုရှေးနောက်ကတ်ပြီးတော့တည်နေစေခြင်းပါတယ်မာသီဆရာတော်ဖျားရပြောတာအမှတ်စိတ်စေခြင်းပါတယ်အမှတ်စိတ်တယ်ဆိုတော့ကျွန်တော်တို့တွတ်တွတ်ရှိတော့စိတ်သွားတယ်ဒါတချို့ကတွတ်တွတ်မရှူနိုင်ဘူးအသက်အရွယ်ကြီးတဲ့ခါကျအဲ့တော့ဝင်လေထွက်လေမှာအုံပိုင်းပိုင်းမှာဆလဲဆုံဆလဲဆုံအမှတ်စိတ်သွားပြီအစရဲ့အလေရဲ့အဆုံးရဲ့သူသုံးခုမှန်မှာသုံးမှတ်တော့အမှတ်စိတ်မသွားဘူးလားအမှတ်စိတ်တော့အမှတ်စိတ်တယ်ဆိုတဲ့ဟိုကဒိဗျာမဟုတ်ရှင်းနောက်ကိလေသာမဝင်တော့တာရှင်းစိတ်နောက်စိတ်ကတ်တာကျွန်တော်တို့ကနောက်မို့ရင်အဲ့ရှင်းရှူတန်းကအရှိကြီးဆိုတော့အဲ့စိတ်ကလွင့်သွားကျွန်တော်တို့ maintain ကအဲ့လောက်ကိုမထိန်းနိုင်ဘူးလေအောင်ပြရင် weight တစ်ခုမှလေမရင်တင်းနှစ်သုံးတော့သုံးမရောက်အောင်ပြန်ကြရနေစမ်းလေဆုံးတော့မရောက်သေးလွင့်သွားပြီအဲ့တော့စမ်းလဲဆုံးစမ်းလဲဆုံးထွက်တာဝင်တာစမ်းလဲဆုံးတော့သူအမှတ်စိတ်ပြီထွက်ချိန်မရတော့အမှတ်စိတ်တဲ့ဆိုရှေးစိတ်နောက်စိတ်ကတ်ပြီဝရိယတင်ပြီအမှတ်စိတ်တဲ့အမှတ်စိတ်တဲ့ဆိုဘာတင်ခိုင်းတာဝရိယတင်ခိုင်းဝရိယဘာကြောင့်တင်ခိုင်းတာရှေးနောက်ကတ်အောင်တင်ခိုင်းတာကျွန်တော်တို့ကဒီလိုသဘောတဘာဝကိုသဘောမပေါက်လို့အမားဒီဆယ်လို့အမှတ်စိတ်ဆိုလဲနားမလဲဘူးကျွန်တော်တို့ဝေဘူးဆယ်လို့ရပါတော့
မိုးရွာရင်မင်းနဲ့ခေါင်းမိုးမိုးထားတယ်မိုးရွာရင်မိုးယိုလိမ့်မယ်တဲ့အဲ့ဒီမိုးယိုတဲ့ညဘာလို့လဲခက်စိတ်စိတ်မိုးတယ်ဒီလိုနားမလဲဝင်လေထွက်လေမှာကျဲရင်လွင့်သွားတယ်အဲ့တော့ဝင်လေထွက်လေကိုခက်စိတ်စိတ်သတိနဲ့စိတ်ရဝိရိယနဲ့စိတ်ထားကျွန်တော်တို့ကနားမလဲတဲ့ဆရာတော်ကြီးကအဲ့လိုတွေပြောဆိုတယ်မဟုတ်ကုတ်ဆရာတော်ကြီးကိလေသာဈာမထိုးပေးစေနဲ့အမှန်ကဒီရှင်းနောက်ကပ်ဖို့ကြီးပြောခဲ့တာအမှန်ဒါပေမဲ့ဟိုကကိလေသာဈာမထိုးပေးစေနဲ့ဟိုကအမိုးစိတ်စိတ်မိုးမဟာသီဆရာတော်ကအမတ်စိတ်ဆိုတခູ່မှမလုပ်တတ်ဘူးဖြစ်နေတာကကျွန်တော်တို့ကတခູ່မှကိုကောင်းကောင်းမွန်မွန်အဲ့ဒီစကလုံးကိုအထမ်းမြောက်အောင်တော့မလုပ်တတ်ဘူးကျန်တဲ့ယုံနံခဏနေရှင်းစိတ်နောက်စိတ်ကပ်နိုင်တဲ့ဝိရိယမျိုးကိုအဲ့တော့မဟာသတိပဋ္ဌာန်တုတ်လည်းဖတ်ပြတော့ဖတ်ကြပြအောင်အာတာဘီဆိုလာပြန်အဲ့ဒါပြောချင်တာအာတာဘီပြင်းသောအာထုတ်သောလုံလဝုဒိယရှိသည်ဖြစ်ဆိုအဲ့လည်းဘာမှမသိဘူးပြင်းသောအာထုတ်တယ်ဆိုတာအဘိဓါဒေါမနတာမဖြစ်ဘူးအဘိဓါဒေါမနရှင်းစိတ်တော့စိတ်ကံမဖြစ်ဘူးအမှန်ကဒီနေရာကြီးပဲဒေသနာတွေကအကုန်ဟောခဲ့တာဒါပေမဲ့ကွာစာလည်းမသိဘာလည်းမသိတော့ဘယ်နေရာဘာဟောနေမှန်းမသိဟိုတစ်မျိုးဒီတစ်မျိုးတွေဖြစ်နေတယ်အဲ့တော့ဒီနီးမကောင်းရင်ဟိုနီးပြောင်းကြတာပဲဒီရိတ်တာမကောင်းဟိုရိတ်တာပြောင်းလူတွေကဒါနဲ့ပြောင်းတာပဲလေ तू ကအဲ့လိုပဲသိတာဟုတ် तू ကလည်းဒါပဲသိတာပဲကျွန်တော်တို့ကနော်အဲကြောင့်မလို့အခုကြံတဲ့အချိန်လေးမှာပါဝင်တိုင်းဒီထွက်တိုင်းဒီတတိတည်းဒီတတိတည်းဒီရှေးနောက်ကိုကပ်ပါအမှတ်စိတ်ပါရှေးစိတ်နောက်စိတ်ကိုနော်ဝရိယနဲ့ပညာပါကဲခုနမောတတ3ချိန်ရုပ်ပြီးတော့ဝင်လေထွက်လေမှာသတိဝရိယတမာရီတည်ထောင်မှာဖြစ်ပါတယ်နမောတတ